အင်တာဗျူးကကွာရှင်လိုက်ပြီဖြစ်တဲ့ကြောင့်တရားဝင်ကြေညာလာခဲ့တဲ့ anonymous ကျွန်တော်တို့နှစ်ဦးစီစိတ်တဘောထားမတိုက်ဆိုင်ပါသဖြင့်ကျွန်တော်တို့နှစ်ဦးသဘောတူကွာရှင်ပြည့်စဲပြီးဖြစ်ကြောင်းကိုပြည့်တတ်တဲ့အားလုံးကိုအတိအကျကြောင်းကြားအပ်ပါတယ်ခင်ဗျာ Anonymous ကတော့အသက်19နှစ်ဆွဲအရွယ်မှာတဲ့မထမထားတဲ့ကံကြမ္မာနဲ့အောင်မြင်ဆုံးရည်လို့ဖြစ်ခဲ့ရပါတယ်။ဆိုရော်လက်ရော်ဝင်နေဆိုသလိုပဲအစောရောဖြစ်အောင်မြင်ပြီးမကြခင်ပါပဲချက်ချင်းဆိုသလိုမိမကောက်ယူပြစ်ခဲ့တာပါ။အသက်ငယ်ငယ်လေးနဲ့မိမယူခဲ့တာကြောင့်ကောလာဟာလာတဲ့တဲ့နေ့လေးအများကြီးထွက်ရှိခဲ့တာဖြစ်ပါတယ်။မိမယူရတဲ့အကြောင်းကိုအတိအပြီးချင်းလဲမရှိပဲတဲတဲစိတ်သားမင်္ဂလာပွ
ှန်နေခဲ့တဲ့အိမ်အောင်ကြီးကိုစတင်ခဲ့မိတဲ့အတွက်ခွာရှင်းလိုက်ရပြီဆိုတဲ့သတင်းနဲ့အတွက် Anonymous ကအများကိုအသိပေးလာခဲ့တာပါကျွန်တော်အသိပေးစရာလေးရှိလိုပါခင်ဗျာကျွန်တော်တို့နှစ်ဦးဒီစိတ်သဘောထားချက်မတိုင်းဆိုင်ပါသဖြင့်နှစ်ဦးသဘောတူခွာရှင်းပြသလိုက်ပြီဖြစ်ကြောင်းပရိသတ်တွေကိုအသိပေးအကြောင်းကြားအပ်ပါတယ်ခင်ဗျာဆိုပြီးတော့ဗီဒီယိုလေးတစ်ပုဒ်နဲ့အသိပေးလာခဲ့တာဖြစ်ပါတယ်ကျွန်တော်ရဲ့အိမ်အောင်ကြီးနဲ့ပတ်သက်တဲ့အခြေအနေမှန်ကိုမိဘတငယ်ချင်းမိတ်ဆွေပရိသတ်အားလုံးလည်းသိပြီးသားမို့တဖန်မင်းကလေးရဲ့ဂုဏ်သိက္ခာကိုတနာဆာနာသောအဖြစ်အကျယ်တဝက်မရှင်းတော့ဘူးဆိုပြီး Anonymous ကယောက်ျားပိသားစွာနဲ့ပြောလာခဲ့တာဖြစ်ပါတယ်။အင်တာဝင်းနဲ့ပတ်သက်ပြီးတော့မိမျက်စုံစမ်းခြင်းကိုတီးခန့်ပေးပါဆိုပြီးတော့လည်းပြောထားခဲ့ပါသေးတယ်။ပြီးခဲ့တာတွေပြီးပြီဖြစ်တာမို့ Anonymous ကကွာရှင်းခဲ့ရတဲ့အကြောင်းတွေအလုံးကိုမေးပြောချင်တဲ့သဘောမှရှိနေပါတယ်။လူများအနေနဲ့ကလည်းတဖန်မင်းကလေးနဲ့ကွာရှင်းတဲ့အကြောင်းရင်းကိုသိချင်ကြပါတယ်။လက်ထက်တဲ့အချိန်တုန်းကလည်း Anonymous ယူလိုက်တဲ့ကာမလီနဲ့ပတ်သက်ပြီးသတင်းစိုးရိမ်သားတစ်ခုပြီးတစ်ခုထွက်ရှိနေကြတာပါ။ကိုဝင်ပိုင်သိန်းနာဆိုပြီးသတင်းမျိုးစုံထွက်ခဲ့တဲ့သူတို့နေရာရဲ့အင်တာဝင်းကအခုချိန်မှာတော့အမှန်တကယ်ကိုပြိုလဲသွားရပြီဖြစ်ပါတယ်။အင်တာဝင်းပြိုလဲသွားတဲ့သတင်းကိုကြားရတဲ့အချိန်မှာစိတ်မကောင်းတဲ့သူတွေလည်းအများကြီးရှိသလိုဝေဖန်တဲ့သူတွေကလည်းဒုနဲ့ဒီရှိနေပါတယ်။ NDG အချို့ကတော့ Anonymous ကိုချစ်တဲ့စိတ်နဲ့အသက်ငငယ်အိမ်အောင်ပြူရာကအမှားရနေလို့ရတဲ့ခုတက်လန်းကိုပိတ်တလို့ဘဝလည်းပြောင်းသွားရတယ်ဆိုတဲ့အရာတွေနဲ့အဆုံးမပြောဆိုနေကြပါတယ်ရှင်။ကျားရပြိသက်တွေနဲ့အခုလိုအပြစ်တင်သမ ्या ကိုလည်းလက်ခံဖို့အတွက် Anonymous ကအဆုံးဖြတ်ထားပါတယ်။သူကရိုင်းကလည်းငယ်ရွယ်တဲ့အသက်ရွယ်မှာမလုံတဲ့တဲ့အရာတွေကိုလုံမိကမှားသွားခဲ့ပြီးစရာကိုသိရှိနေပါပြီ။ဒါကြောင့်မို့လဲသူရဲ့လုံရက်တွေကြောင့်ပြိသက်တွေနဲ့အနာရှက်ဖြစ်ခဲ့ရင်တောင်းမှန်ပါတယ်ဆိုပြီးတော့ Anonymous ကပြောထားပါတယ်။အမားတွေကနေလည်းတငန်းစာရီယူကလူအများပြောဆိုနေကြသလိုဘဝကိုလမ်းမှန်ပြင်ရောက်အောင်စူးစမ်းဖို့လဲအရင်ပြေဖြစ်နေပြီလို့ဆိုပါရယ်။ဒါကြောင့်မို့ဒီကိုယ်ရေဖြစ်သွားပြီဖြစ်တဲ့ Anonymous ကသူ့ရဲ့အချိန်တွေကိုမိသားစုနဲ့တချင်းတွေထဲမှာသာနှိမ့်မြုပ်ထားတော့မှာပါ။ Anonymous ရဲ့ကွာရှင်းသတင်းကိုကြားရပြီးပရိသတ်အချို့ကလည်း Anonymous ကလက်ထပ်ပြီးကွာရှင်းသွားပြီးသူတို့ကမစွန်သေးဘူးဆိုပြီးတော့ဟာသာနောကပြောဆိုနေကြပါသေးတယ်ရှင်။အိမ်နောင်ကြီးကကွာရှင်လိုက်ပြီဖြစ်တဲ့ကြောင့်တရားဝင်ကြေညာလာခဲ့တဲ့ Anonymous အပေါ်မှာအမြင်လေးတွေကိုပြောပြပေးခဲ့ကြပါရှင်အစုံကြီးကြည့်ရှုပေးခဲ့ကြတဲ့တရားချင်းစီတိုင်းကိုလည်းကျေးဇူးထူးတင်ရှိပါတယ်ရှင်